မင်္ဂလာပါခင်ဗျာ AR ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စကားစပေါ်မှာအာနာရှင်ဟောင်းဦးတန်းရွှေရဲ့ဩဇာတက်ရောက်နေသေးလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AR မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AR ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခါပြီးခဲ့တဲ့ပတ်မှာ AR ကနေပြီးတော့ရေးသားခဲ့တဲ့စောင်းပါတပုတ်ထဲမှာပေါ့လေဒီအာနာရှင်ဟောင်းဦးတန်းရွှေလားသမရဟောင်းဦးသိန်းစိန်နဲ့လက်ရှိအာနာသိန်းခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့တွေ့ဆုံဆွေးနွေးခဲ့ကြတယ်ဘာတွေဆွေးနွေးခဲ့ကြသလဲဆိုတာနဲ့ရေးထားတာနဲ့ပတ်သက်ပြီးတော့ဖတ်လိုက်ရပါတယ်ဆိုတော့ဒါကိုကြည့်လိုက်တော့ဘာတွေးမိတယ်လဲဆိုတော့လေဒီအာနာရှင်ဟောင်းဦးတန်းရွှေကဒီစကားစအပေါ်ဒါမှမဟုတ်ရင်လဲလာဒီအနာသိန်းခေါင်းဆောင်ပေါ်မှာတစုံတရာဩဇာတက်ရောက်မှုရှိနေသေးသလားဆိုပြီးတော့စဉ်းစားမိလို့ပါဒါနဲ့ပတ်သက်ပြီးအရင်ဆုံးဆွေးနွေးပေးပါအောင်ဟုတ်ကဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ AR ရေးရပဲ publish လုပ်ခဲ့တယ်ပေါ့နော်ဖော်ပြခဲ့တယ်ပေါ့နော်ဒါပေမဲ့ဒီအနာသိန်းခဲ့တဲ့အခြေအနေနဲ့စပြီးတော့စစ်အနာရှင်ဟောင်းကျွန်တော်တို့ပြည်သူတွေကြားထဲမှာတော့စာဖတ်သူကြီးလို့သိထားတဲ့ဦးတန်းရွှေရဲ့အခန်းကဏ္ဍဘလောက်ရှိလဲဆိုတာကိုမေးခွန်းထုတ်ကြတာရှိပါတယ်အဲ့တော့ပထမအစကနဦးမှာတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်က NLD ပါတီရဲ့မဲလိမ်မှုတွေကြောင့်အာဏာသိမ်းခဲ့တယ်။နောက်ပိုင်းမှာတော့အဂတိလိုက်စားမှုတွေကြောင့်အာဏာသိမ်းခဲ့တယ်ဆိုတော့ထင်မြင်ယူဆချက်တွေရေးသားချက်တွေရှိခဲ့ပါတယ်။တကယ်တကယ်မှာတော့ကျွန်တော်တို့ပြန်ပြီးလေ့လာကြည့်တဲ့အခါမှာဒီ2008ဖွဲ့စည်းပုံရဲ့ architect လို့ခေါ်တဲ့ဒီဇိုင်းရေးဆွဲသူကတော့ architect ကတော့ခုနစာဖတ်သူကြီးလို့ပြောတဲ့အတန်းရှိဖြစ်တယ်ပေါ့နော်။အဲ့တော့2008ဒီအရင်နာမတာနာဖတ်စစ်စွဲလက်ထက်မှာစစ်တပ်ရဲ့ trap box ကိုရှာပေးခဲ့တာကဦးတန်းရွှေဖြစ်တယ်။စစ်တပ်ရဲ့သွားမဲ့ဒီ transition လို့ခေါ်တဲ့အပြောင်းလဲနဲ့နော်နိုင်ငံကမျှော်လင့်နေတဲ့ reform ဆိုတာကိုသူကမိဖက်ကြအောင်သူကလုပ်ပေးနိုင်ခဲ့တယ်။လုပ်ပေးဖို့ကိုလည်းသူကမီးစိမ်းပြခဲ့တယ်ဖြစ်တယ်ဆိုတော့ကျွန်တော်တို့မေးလို့မရဘူး။နံပါတ်2ကတော့အဲ့ဒီအချိန်မှာနာမတာနာဖတ်စစ်စိုးရနဲ့နိုင်ငံကြားမှာပြက်ပြားနေတဲ့ဆက်ဆံရေးတွေကိုအထူးသဖြင့်အနောက်နိုင်ငံတွေ UN နဲ့ပြက်ပြားနေတဲ့ဆက်ဆံရေးတွေကိုပြန်ပြီးတော့တက်မှတ်ကောင်းမွန်လအောင်သူကကြိုးပမ်းနိုင်ငံ။အနံပါတ်3ချက်ကတော့2010ရွေးကောက်ပွဲဆိုတော့သူကကျင်းပပေးနေခဲ့တယ်။အဲ့ဒီကျင်းပတဲ့အခါမှာလည်း NLD ပါတီမပါဝင်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့စစ်တပ်ရဲ့ကြောထောက်နောက်ခံပါတီဖြစ်တဲ့ချက်ခံဖုံမျိုးရေးပါတီကအဲ့ဒီရွေးကောက်ပွဲမှာအနိုင်ရခဲ့တယ်။ရွေးကောက်ပွဲကလည်းတရားမျှတမှုမရှိဘူးဆိုတော့နိုင်ငံကကဖြစ်ဒီဝင်ခဲ့တယ်ဒါပေမဲ့သူပဲကောင်းခောက်ပြီးရွေးခဲ့တဲ့သမရဦးသိန်းစင်ရဲ့လက်ထက်မှာနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေကိုစတင်ပြီးအကောင့်တင်ပေါ်လာတဲ့အခါမှာဒီရွေးကောက်ပွဲဝေဖန်ခဲ့တဲ့နိုင်ငံတကာနဲ့အနောက်နိုင်ငံတွေကပဲဦးသိန်းစင်အစိုးရကိုကြိုးစိုးလက်ခံပြီးတော့ဆန်ရှင်ရုပ်ခေတာကျွန်တော်တွေ့ခဲ့ရတယ်ပေါ့နော်ပြန်ကြည့်မယ်ဆိုရင်ဦးသန်းရွှေကပဲဦးသိန်းစင်ဦးရွှေမန်းဦးတင်အောင်မြင်ဦးဒါအပြင်စစ်တပ်မှာဆိုရင်ဗကြိုကြီးမင်းအောင်လည်းစတဲ့သူတွေအားလုံးသူကပဲခေါင်းခေါက်ရွေးချယ်ပြီးနေရာချပေးခဲ့တာဖြစ်တယ်ဆိုတာကျွန်တော်မေ့လို့မရဘူး။ဒါကြောင့်သူ့ရဲ့အရေးဩဇာကအခုအချိန်ထိရှိနေသေးတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။ဆိုတော့ဟိုဒီလိုလုပ်ခဲ့တဲ့အစီအစဉ်အတိုင်းပြည်မှာစစ်တပ်ကနေတက်မတော်မှာရောနိုင်ငံရေးအာဏာမှာရောဆက်ပြီးယူဖို့အတွက်ကိုဘောင်းမီဝစ်တွေရောဘောင်းမီချစ်တွေရောဆက်ပြီးရောအာဏာယူဖို့အစီအစဉ်ကိုအသေးချာချမှတ်ပေးခဲ့တာလို့အစီအစဉ်တစ်ခုလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်နိုင်ငံရေးလေးလာသုံးသက်သူတွေကတော့အခုစစ်တပ်အာဏာသိမ်းမှုဟာသူတို့ထွက်ထွက်ပြီးတဖွားဖွားပြောနေတယ်လို့မျိုးဟလာမဲမတမာမှုကြောင့်တိမ်းလိုက်ရတာမျိုးမဟုတ်ဘဲနဲ့ဟလာငကူကလေးကသိမ်းမှုကြိုတင်ပြင်ဆင်ထားတဲ့လုပ်ရဲ့ကြိုတင်ကြံစည်မှုဆိုပြီးတော့ပြောနေကြတာရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုသုံးသက်မိပါလဲခေါင်းဆောင်နေစစ်တပ်ရဲ့ခေါင်းဆောင်နေရာဗိုလ်ချုပ်မူကြီးအောင်ဦးတန်းရွှေခေါင်းမြိန်တာမပါဘဲနဲ့2021အာနာတိမ်နေပွဲမှာလဲလောက်ခင်မှာမဟုတ်ဘူးပေါ့နော်ပြောချင်တာကတော့ဗိုလ်ချုပ်မူကြီးတန်းရွှေနဲ့တိုင်ပင်ပြီးကမှအသူစီကသဘောတူညီမှုရပြီးကမှအာနာတိမ်နာကိုလောက်ခဲ့တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်အာနာတိမ်နာတယောက်တည်းမဟုတ်ဘူးအခုရရှိတဲ့သတင်းတွေရဆိုရင်လဲအရင်တော့သမရဟောင်းဦးသိန်းစိန်အခုတော့ကျွန်တော်တို့ပြောနေတဲ့စာပတ်တူကြီးဦးတန်းရွှေပြီးတော့အခုလက်ရှိအာနာတိမ်ထားတဲ့စစ်ကောင်းဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်တို့ဟာအဲ့ဒါ6လတကာ3လတကာတွဲဆုံမှုတွေရှိတယ်။တိုင်းပြည်မှာဖြစ်နေတဲ့အခြေအနေတွေကို
အဲ့ဒါတို့ဆွေးနွေးမှုတွေရှိတယ်ဆိုတာကျွန်တော်တို့အခုအထင်ရှားတွေ့ရတာပေါ့နော်။အဲကြောင့်ကျွန်တော်တို့အရင်တော့ပြောခဲ့သလို NLD ပါတီမဲလိန်လို့ဒေါ်အောင်ဆန်းစုကြည်ပါမယ် NLD ပါတီခေါင်းဆောင်တွေအားရလိုက်စားမှုတွေရှိလို့နောက်ဆုံးပိတ်အချိန်မှာ NLD ပါတီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နဲ့ဘုရုံမူကြီးမြောင်းငံကြမှာဆက်ဆက်ဆွေးနွေးမှုတွေလုပ်လို့မရတဲ့အတွက်ကြောင့်အာဏာမသိမ်းခြင်းပဲသိမ်းရပါတယ်ဆိုတော့တည်င်းနေရပြောဆိုချက်တရားတကယ်တော့စင်ကြေပေးရတယ်ပဲဖြစ်ပြီးတော့ဒီအာနာစစ်တပ်ကအာနာပြန်ယူရမယ်ဒီတကြောပြန်အာနာသိမ်းမှုကို2018 2019တည်းကအာနာပြန်ယူဖို့ကိုစစ်တပ်ကအသေးချာစီမံခဲ့တယ်ဆိုတာတော့ကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တွက်ဆလို့ရပါတယ်။ဘာကြောင့်လဲဆိုတော့ဒီအာနာသိမ်းတဲ့အခါကျပြန်တော့လေဒီစစ်ကောင်စီထဲမှာဟာလာပြန်ဖွဲ့တဲ့ဒီကက်ဘိနက်အစိုးရထဲမှာဆိုရင်လေအရင်ဦးတိန်းစင်အစိုးရလက်ထက်မှာပါတဲ့ဦးခင်ကြီးတို့ဦးကန်စော်တို့ဦးမောင်အောင်တို့စတဲ့လူဟောင်းတွေကိုအများကြီးပြန်သုံးတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်။ဥဆိုးသိန်းလိုတကယ်အရင်တော့တကယ်ဥသိန်းစိန်လက်ထက်မှာလူတိများခဲ့တဲ့နိုင်ငံတကာရောပြည်တွင်းရောပြည်ပလူတိများခဲ့တဲ့ဝင်းကြီးဟောင်းကလည်းဘေးကနေဝိုင်းရံပြီးခဲ့တာလေအခုချိန်ကြီးရှိနေတာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့တကယ်တော့ကျွန်တော်နားလည်ရမှာကဥတန်းရွှေတို့ဆွဲခဲ့တဲ့2008အခုအခြေခံပြီးဆွဲခဲ့တဲ့ reform လို့နိုင်ငံရေးပြန်ဖွင့်မယ် political transition လို့ဆိုတဲ့အထက်မှာကျွန်တော်ပြောကြရမယ်ဆိုရင်အဲ့ဇလန်းထဲမှာအဲ့ script ထဲမှာတော်ဆန်းစုကြည်နဲ့အဲ့ဒါလေးမပါဘူးဆိုတာပဲဖြစ်တယ်။အဲ့တော့2015ကနေ2020ကာလပြန်ကြည့်မယ်ဆိုရင်ဒီ NLD ပါတီတော်ဆန်းစုကြည်နဲ့ပြည်သူတွေရဲ့ဒီဒီမိုကရေစီရရွေးချယ်မှုတွေရှိလာလွတ်လပ်မှုတွေပိုရှိလာတဲ့အခြေအနေတွေအချိန်ခါတွေကဒီတက်တဲ့ချက်ခံပြည်မျိုးရေးပါတီအတွက်တကယ်တကယ်ကိုအသက်ရှူချက်အမျက်ဖြူဆက်ရတဲ့ကာလတွေဖြစ်တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်2012ကနေ2015နဲ့2020အထိသူတို့ရေးခဲ့တဲ့ဇလန်းကပြက်ခဲ့တယ်။အဲဒါကြောင့်2021မှာပြန်ပြီးအာဏာသိမ်းပြီးတော့သူတို့ဘက်ကအာဏာပြန်သိမ်းဖို့တကြောပြန်အာဏာသိမ်းတော့စစ်တပ်ကနေပြီးတော့အသေးချာပြန်လှုပ်ရတယ်ဆိုတာကိုကျွန်တော်တို့ပြောတာဖြစ်ပါတယ်။ဒါကြောင့်လည်းအခုအချိန်ထိအချက်ရိုက်နေတဲ့စစ်ကောင်စီကအခုစာဖတ်သူကြီးကိုပြန်ချင်းကပ်ပြီးတော့အခုလက်ရှိအခြေအနေတွေကိုသူနဲ့တုံ့သက်ရတယ်ဆိုတဲ့သတင်းရတော့မှန်တယ်လို့ကျွန်တော်တို့ယူဆလို့ရပါတယ်။ဒါဆိုလို့ရှိရင်အခုသူ့ကိုတွားတွေ့ချက်ကြတာပေါ့လေဒီဦးသိန်းစိန်တို့ဟလားဒီအာနာသိန်းကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့တွားတွေ့နေတာဒီဩဇာကြောင့်ပဲလားဒါမှမဟုတ်သူတို့ဖြစ်ချင်တာတွေကိုတွားပြီးတော့အကြံဉာဏ်ယူတင်ပြတာလားဘယ်လိုပုံစံမျိုးလဲကျွန်တော်မြင်တာကတော့အခုလက်ရှိတိုင်းပြည်မှာကြုံနေရတဲ့အခက်အခဲတွေအများကြီးရှိတယ်ကျွန်တော်ထင်တယ်ဦးသိန်းစိန်လက်ထက်မှာဆိုရင်သူတို့ဒီ transition ဟာတွေ့ထတဲ့အရုံမရှိခဲ့ဘူးအောင်မြင်ခဲ့တယ်လို့ပြောလို့ရတယ်ဒါပေမဲ့အခုဗိုလ်ချုပ်ကြီးမင်းအောင်လည်းလက်ထက်မှာတော့အခုချိန်ဒီသူတို့လုပ်ခဲ့တဲ့အာဏာသိမ်းမှုအောင်မအောင်မြင်တော့တွေ့ခဲ့ရတယ်ဆိုတော့ဒီအရေးကြီးတဲ့အဓိကသုံးအောင်ဖြစ်တဲ့ဟာလာကျန်းကိုင်ဖုန်ပြေးပါတီကိုတာဝန်ယူခဲ့တယ်ပြီးတော့တမနာကြီးတာဝန်ယူခဲ့တဲ့ဦးသိန်းစိန်ဒီရတဲ့အားလုံးရဲ့အာခီတက်ဖြစ်တဲ့ဦးသန်းရွှေအာပြီးတော့အခုလက်ရှိအာဏာယူထားတဲ့ဗိုလ်ချုပ်ကြီးမင်းအောင်လည်းတော့ပါသူတို့သုံးအောင်ကတွေ့ဆုံပြီးတော့အခုလက်ရှိအခြေအနေတွေနဲ့ပတ်သက်ပြီးဘလို့ဒီရထွက်ပေါက်တစ်ခုရှာမလဲဆိုတာကိုသူတို့ပြေဆုံးဆွေးနွေးနေတယ်လို့ကျွန်တော်ယူဆပါတယ်။အခုအချိန်နေရတော့ဟလာဒီအရင်အာနာရှင်ဟောင်းဟလာဦးတန်းရွှေရဲ့လမ်းစဉ်အတိုင်းပဲသွားဟလာဒီအာနာရှင်အစ်စ်ဒီဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့လမ်းစဉ်နဲ့ပဲသွားဘလို့နီးနဲ့ပဲသွားဆေးမမီနိုင်တော့ဘူးဆိုပြီးတော့ပြောဆိုနေကြတာတွေလည်းရှိပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဟလာမြေပြင်မှာဆိုလို့ရှိရင်ဒီစစ်တပ်ကဒီနေမြေဆုံးရှုံးမှုတွေအများကြီးဖြစ်နေတယ်လို့ရန်တရားတွေရက်တန့်ကုန်တာလည်းအများကြီးဖြစ်နေပါတယ်နောက်တစ်ခုကကြတော့ဟာဒီတိုင်းသားလက်နက်ကင်နေတယ်မကဘဲနဲ့မှဟာပြည်နယ်နဲ့တိုင်းတော်တော်များများမှာလက်နက်ကင်ပြည်သူတွေအများကြီးပေါ်ပေါက်လာတာတွေ့ရတယ်အချိန်အခါတွေကမတူညီတော့ဘူးပေါ့လေဒီလောက်ထိဟိုမြင့်တက်တော်လှန်မှုတွေဟာဒီပုံကံမှုတွေတွန်းလှန်မှုတွေကအများကြီးမြင့်တက်လာတာတွေ့ရတယ်ဒီအခြေအနေတွေကိုကြော်လွန်ပြီးသွားလို့ရှိရင်တောင်မှပဲတိုင်းပြည်ရဲ့ရှေ့ရေးအခြေအနေကအရန်ကိုစိုးရင်စရာကောင်းတယ်မတွေးရလောက်အောင်ထိဖြစ်နေတယ်ပေါ့လေဒါနဲ့ပတ်သက်ပြီးတော့လည်းတုံသက်ပအောင်ကောင်းတော့ကိုကျော်ကပြောသွားတယ်စိတ်မမီတော့ဘူးဆိုတော့ကျွန်တော်ပြောချင်လို့တက်ထဲမှာကအခုခေါင်းဆောင်ပိုင်းမှာဖြစ်နေတဲ့ယောဂါတစ်ခုရှိအဲ့ဒါဝမ်းယောဂါလို့ခေါ်တယ်အဲ့ဖြစ်တဲ့ဝမ်းယောဂါကစိတ်ကုလို့မရအောင်အဲ့ကျွန်တော်အဲ့ဖြစ်နေတဲ့ဝမ်းယောဂါစိတ်ကုလို့မရအောင်စေးလည်းမရှိဘူးအဲ့ဒါဝမ်းယောဂါဖြစ်ရင်ဘာလို့စိတ်ကုလို့မရအောင်လဲလို့တက်ထဲမှာကျွန်တော်တို့မေးကြည့်တဲ့အခါကျရင်ဖြစ်နေတဲ့ယောဂါပါလားနံပါတ်1ဖြစ်ခြင်းတဲ့ယောဂါနံပါတ်1ဖြစ်ခြင်းတဲ့ယောဂါကနံပါတ်1ဖြစ်ခြင်းတဲ့ယောဂါဖြစ်တဲ့အခါကျတော့အခုစစ်ကောင်းဆောင်ဆိုတော့နံပါတ်1ဖြစ်ခြင်းတဲ့ယောဂါအားကြောင့်တက်ထက်မှာအခုပြောနေတာကော
ဝမ်ရောဂါလို့ခေါ်အဲ့ဝမ်ရောဂါဖြစ်ရင်ဆေးကုလို့မရခုနကကိုကျော်ကပြောသလိုပေါ့ဆေးမမီတဲ့အခြေအနေပေါ့နော်အဲ့တော့ပြန်ပြီးတော့ခုနမေးခွန်းပြန်ပြီးတော့ကျွန်တော်တို့ပြောကြမယ်ဆိုခုနကကိုကျော်ကမေးသွားတဲ့မေးခွန်းပြန်ကြည့်မယ်ဆိုရင်တော့အရင်အခြေအနေနဲ့အခုအခြေအနေမတူတော့ဘူးဟလာအခုအခြေအနေကထိမ့်နေသေးမြတ်အခြေအနေတစ်ခုရောက်နေတာဖြစ်တယ်တိုင်းပြည်မှာတည်ငြိမ်မှုပြတ်ပြားနေတယ်အရင်တဲ့တိုင်းနေမှာဆိုရင်အုပ်ချုပ်မှုပြက်ပြားနေတာတွေ့ရတယ်ပြီးတော့စစ်တပ်ကိုလက်ရှိအုပ်ချုပ်နေတဲ့စစ်ကောင်စီဘက်မှာလူထုရဲ့ယွန်ရှာမုံတိမှုကအရန်ကိုနှက်ဆိုင်တာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ခုနပြောခဲ့သလိုပဲလက်နက်ကိုင်အင်အားစုတွေကအင်အားကောင်းလာတယ်ပို့ပြီးတော့ကြီးထွားလာတယ်အဲသူတို့ရဲ့ခုခံမှုတွေကိုကျွန်တော်တို့မြို့နယ်တွေမှာတိုင်းနေမှာပြည်နယ်တွေမှာကျွန်တော်တို့တွေ့ရတယ်သူတို့တောင်းခံတာတော့တွေ့ရတယ်နောက်ပြီးတော့ကျွန်တော်တို့တိုင်းလက်နက်ကိုင်အဖွဲ့တွေနဲ့ EO တွေအုပ်ဆိုးတဲ့နေမြေစိုးမှုတွေအရဆိုရင်လေညီရတဲ့စာရင်ပို့ပြီးတော့ကျယ်ပြန့်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့အချက်လက်တွေ report တွေထွက်လာခဲ့တာကျွန်တော်တို့တွေ့ရတယ်အဲ့တော့ဒါအပြင်ရေးကြည့်တာတစ်ခုကပါလဲဆိုတော့အရင်ကလည်းမတူဘဲနဲ့စိတ်ကောင်းစီကိုနိုင်အောင်နိုင်မယ်ဆိုတော့စိတ်ဓာတ်ကအခုအချိန်ထိလူတွေရဲ့စိတ်ဓာတ်ထဲမှာရှိနေနေတာကိုကျွန်တော်တို့တွေ့ရတာပေါ့ဒါကြောင့်လည်းကျွန်တော်ထင်တယ်ဒီလိုအချိန်တွေကြောင့်လည်းကျွန်တော်တို့အခုလိုမျိုးဟလာအခုစာပတ်တူကြီးနဲ့ပြန်ပြီးခေါင်းချင်းဆိုင်ရတဲ့အချိန်တွေရှိတယ်ဦးတန်းရွှေပါတယ်စဉ်းစားနေလေဦးတန်းရှိခစ်တုံးသွားဆိုရင်တွေ့ရတဲ့အယုံမရှိဘဲနဲ့တို့ပြန်ပြီးတော့ exit strategy ပေါ့နော်ထွက်ပေါက်တစ်ခုကိုတို့ကောင်းကောင်းထွက်ပေးနိုင်ခဲ့တယ်ထွက်ခဲ့တဲ့အခါမှာလည်းနိုင်ငံတကာလက်ခံခဲ့တာကိုတို့တွေ့ရတယ်ဒါတွေကိုပြန်ပြီးတော့သုံးသပ်ပြီးတော့တို့ချင်းချင်းနဲ့မှပြန်ပြီးဆွေးနွေးမှုတွေရှိတယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်နောက်တစ်ချက်ကပါအရေးကြီးဆုံးပါလဲဆိုတော့အခုလက်ရှိအာဏာယူထားတဲ့သူရဲ့အရေးချင်းပေါ့နော် caliber လို့ခေါ်တာပေါ့သူကအရေးချင်းတော်တော်ကိုမရှိတာကိုကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါလည်းတကယ်ဒီစစ်တပ်ထဲမှာကြုံနေရတဲ့စစ်ကောင်စီမှာကြုံနေရတဲ့အဓိကပြဿနာတစ်ခုလို့ကျွန်တော်တို့ပြောလို့ရတာပေါ့အဲ့ဒီခါမှာတော့ခုန architect ဖြစ်တဲ့စာဘတ်သူကြီးဖြစ်တဲ့အထွေကြုံအများကြီးရှိတဲ့ဦးတန်းရွှေစီကိုပြန်ပြီးချင်းကပ်ရတဲ့အနေထားတွေအများကြီးရှိတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့ဒီ2023မှာဟလာရွေးကောက်ပွဲကျင်းပပေးမယ်ဆိုတော့အခြေအနေတွေကလည်းအခုကျွန်တော်တို့မြင်ရတာကတော့တိတ်မတည်ကြတော့တဲ့အခြေအနေကိုတွေ့ရတယ်ဘာလို့လဲဆိုတော့ပြီးခဲ့တဲ့ရက်ကဟလာဒီရုရှားခီးစင်မှာရုရှားမီဒီယာတခုနဲ့ဖြေသွားတဲ့အဖြေပေါ်မှာကြည်လိုက်လို့ရှိရင်ဟလာငင်းငင်းရေးအခြေအနေကောင်းမှဟလာစီးပွားရေးအခြေအနေတည်ငြိမ်လာမှနိုင်ငံရေးအခြေအနေတည်ငြိမ်လာမှဆိုတဲ့အခြေအနေကိုကောက်ပြီးပြောပုံအရဆိုလို့ရှိရင်မတည်ကြတော့ဘူးလို့တောင်မှပဲသုံးသပ်မိပါတယ်။ဒီဟာနဲ့ပတ်သက်ပြီးကွန်ဆော့အမြင်လည်းသိချင်ပါတယ်။ကျွန်တော်မြင်တော့ကိုကျော်ကအဲ့ဒီဂုဏကဒီရုရှားမှာပြောသွားတဲ့ interview ကိုကြည့်မယ်ဆိုရင်အော်ဂိုလာမှာသူတို့ရည်ရထားတဲ့ရွေးကောက်ပွဲကဒီအနေနဲ့ပတ်သက်ပြီးတော့တို့ကမတိမကျပြောနေတယ်လို့စဉ်းစားနေတယ်လို့ကျွန်တော်ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကပြောခဲ့တဲ့နိုင်ငံမှာတည်ငြိမ်မှုမရှိဘူး။အဲသူကဘာပြောသွားလဲဆိုရင်ရွေးကောက်ပွဲအစ်အလားအလားငင်းချမ်းရေးတို့စီးပွားရေးနယ်လန်ထူတဲ့ကိစ္စတို့နိုင်ငံရေးတည်ငြိမ်မှုတို့ပေါ့။တည်တယ်လို့သူကအရေးမထက်သွင်းပြောကြားသွားတာတွေ့ရတယ်။ပြောချင်တာကတော့ရွေးကောက်ပွဲဖြစ်ဖို့အလားအလားရှိပါမလားဆိုတဲ့ဟာကိုသူကရှိချင်မှရှိမယ်ဆိုတဲ့သဘောမျိုးပြောသွားတာကျွန်တော်တွေ့ရတယ်ပေါ့နော်။ဆိုတော့အော်ဒီရွေးကောက်ပွဲကိုတင်းကျပ်လုပ်ခဲ့မယ်ဆိုရင်လည်းပြည်တွင်းမှာရှိတဲ့လူလူအောင်နိုင်ငံတကာအောင်လက်ခံမှာမဟုတ်ဘူးဆိုတော့တွေ့ရတယ်။ဘာကြောင့်လဲဆိုတော့အနာတကယ်တော့ဘယ်ဘက်လက်ကနေညာဘက်လက်ကိုပြောင်းဖို့စီစဉ်နေတယ်ဆိုတော့အားလုံးကသိနေလို့ပဲဖြစ်တယ်။ဆိုတော့ဟိုဒါအပြင်ခုလောလောဆယ်နံပါတ်1ယောဂါကိုခန်းစားနေရတယ်ဟာလားအခုလောလောတက်ချုပ်နဲ့သူ့ရဲ့မိသားစုဟာလက်စားမှုတွေသူတို့ရဲ့အချိုးစည်းဝါးတွေဦးတန်းရွှေခိတ်ခတ်တဲ့ပို့ပြီးတော့အပုံနဲ့နေရပို့ပြီးထွက်နေတာကိုတွေ့ရတယ်ပေါ့လေ။ဒါကြောင့်ကျွန်တော်ထင်တယ်အဲသူတို့ထဲမှာစဉ်းစားချက်တွေအများကြီးရှိနိုင်တယ်။အဲစဉ်းစားချက်တွေထဲမှာတော့ဒီစစ်ကောင်စီအနေနဲ့အခုကျွန်တော်တို့ပြောနေတဲ့ထွက်ပေါက်ပေါ့။ exit strategy သူတို့ရဲ့မဟာဗျူဟာကျတဲ့ထွက်ပေါက်ကဘာဖြစ်မလဲ။အဲ့ဒါကရွေးကောက်ပွဲအပြင်တခြားအာဏာကိုဆက်ပြီးတော့နောက်ထပ်3-4ငါးနဲ့ဆက်ပြီးယူသွားနိုင်တဲ့အဲရွေးချယ်မှုတစ်ခုလည်းကျွန်တော်တို့ဖြစ်သွားနိုင်တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်။ဟုတ်ကဲ့ကွန်ဆော်ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ကိုကျော်က။